မိုဘိုင်းကိစ္စနယ်ရဲ့သတင်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ Xiaomi ကသူတို့ရဲ့ပထမအဦးဆုံး Android ကို Smartphone Redmi 9ကိုကြီးညာလာတဲ့သတင်း။အသုံးပြုသူရဲ့အတန်ကိုဖန်ယူကအခြားသူထံပို့ပေးမှုကြောင့် FaceTime ကိုသုံးမရအောင် Apple ကအရေးပေါ်လှုံ့ဆော်ထားရတဲ့သတင်း။ Sony Xperia XZ4 မှာအသုံးပြုလာမယ့်စနစ်များရွေးချယ်နိုင်မယ့်အကြောင်းများပေါ့ကြားလာတဲ့သတင်း။ Xiaomi Mi 9ကို Mi 8လိုပဲ Explorer Edition ဖြင့်ထုတ်လွှင့်လာမှာဖြစ်ပြီးတော့ Tandy 7 West Fast Charger ပါဝင်လာမယ့်သတင်းတို့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။ပထမအဆုံးတင်ဆက်မယ့်သတင်းကတော့ Xiaomi ကသူတို့ရဲ့ပထမအဦးဆုံး Android ကို Smartphone Redmi 9ကိုကြီးညာလာတဲ့သတင်းပဲဖြစ်ပါရဲ့။ Xiaomi ကသူတို့ရဲ့ပထမအဦးဆုံး Android ကို Edition Smartphone Redmi 9ကိုကြီးညာလာပါပြီ။Redmi 9ဟာ Xiaomi ရဲ့ပထမအဦးဆုံး Android ကိုဆော့ဝဲအသုံးပြုထားတဲ့ smartphone ဖြစ်ပါတယ်။ Android ကို smartphone ဖြစ်တာနဲ့အညီဒီဖုန်းမှာ Map ကို YouTube ကိုစတဲ့ Go App များထည့်သွင်းထားပါတယ်။ Redmi 9ကမျက်နှာပြင်ကလည်းမရှိပြီးတော့820 pixel ရုပ်ထွက်သုံးထားပါတယ်။ကြော်ဘက်ကင်မရာ8 megapixel နဲ့အရှေ့ဘက်ကင်မရာ5 megapixel ပါဝင်ပါတယ်။ဒီဖုန်းဟာ power နှိပ်ပုံတစ်လုံးဖြစ်ပြီးတော့ Snapdragon 425 RAM 1GB ပါဝင်ပါတယ်။ Memory အနေနဲ့ကတော့16 gig နဲ့ 8 gig တို့ကိုရွေးချယ်နိုင်ပါမယ်။ Battery 3000 mAh ပါဝင်ပြီးတော့စက္ကန့်နှစ်ကအသုံးပြုနိုင်ပါမယ်။ဒီဖုန်းကိုလာမယ့်လမှာဥရောပဈေးကွက်မှာ Euro 80နဲ့စတင်ရောင်းချသွားမှာဖြစ်ပြီးတော့မြန်မာပြည်ဈေးကွက်မှာလည်းမကြမီရောင်းချဖို့ရှိရလို့လည်းသိရပါတယ်ရှင်။ဒုတိယနေ့ဆက်မဲ့တည်င်းကတော့အသုံးပြုသူရဲ့အတန်ကိုဖမ်းယူကအခြားသူထံပို့ပေးနေမှုကြောင့် FaceTime ကိုသုံးမရအောင် Apple ကအရေးပေါ်လှုံ့ဆော်ထားရတဲ့တည်င်းပဲဖြစ်ပါတယ်။ Apple ဟာအော်တိုဘာလ30ရက်တုန်းက FaceTime မှာ glue call လုပ်နိုင်တဲ့စနစ်ကို iOS 12.1 update ပေးပြီးထည့်သွင်းခဲ့ပါတယ်။ FaceTime ကိုအသုံးပြုကလူအမြောက်များဗီဒီယိုချက်နိုင်မဲ့စနစ်ဖြစ်ပါတယ်။အခုအခါမှာ Apple ဟာ FaceTime မှာပြဿနာကြီးတစ်ခုဖြစ်တာကြောင့်အဲ့ဒီစနစ်ကို disable လုပ်ထားရပါတယ်။ FaceTime အဲ့ဒါကြောင့်အသုံးပြုသူအနေဖြင့် FaceTime call လုပ်ချိန်မှာတစ်ဖက်ကလက်ခံပြောဆိုခြင်းမရှိဘဲအတန်ကိုနားဆင်နိုင်ပါတယ်။ပြောရမယ်ဆိုရင် FaceTime glue call စနစ်ရဲ့ microphone ဟာတဖက်လူကလက်ခံခြင်းမရှိရင်တော့အလုံးလုံးနေရဖြစ်ပါတယ်။ဒါအပြင်အသုံးပြုသူတူဦးကလက်ခံဖြည့်ဆိုခြင်းမလုပ်ဘဲပါဝါခလုတ်နှိပ်ခြင်းအတန်ခလုတ်တစ်ခုခုနှိပ်ခြင်းကိုပြုလုပ်လိုက်ပါကလည်းအဲ့ဒီလူကိုကင်မရာမှာမြည်တွေ့ရုံတင်မကအတန်မှာနားထောင်နိုင်ပါတယ်။အခုချိန်မှာတော့ Apple ဟာအထက်ပါပြဿနာကိုဖြေရှင်းဖို့အတွက်လှုံ့ဆော်နေပြီးအခုအပတ်တွင်မှာပဲ software update လုပ်ပြီးတော့ဖြည့်ရှင်းသွားမယ်လို့လည်းသိရပါတယ်။တတိယနေ့ဆိုင်မဲ့တဲ့င်းကတော့ Sony Xperia XZ4 မှာအသုံးပြုလာမဲ့စနစ်များရွေးချယ်နိုင်မဲ့အကြောင်းများပေါ့ကြားလာတဲ့တဲ့င်းပဲဖြစ်ပါတယ်။ Sony ဟာလာမဲ့ NWC 2019ဒီပွဲမှာအဆင့်မြင့် smartphone Sony Xperia XZ4 ကိုမိတ်ဆက်လာဖို့ရှိရလို့သိရပါတယ်။ဒီနေ့မှာ Sony Xperia XZ4 မှာအသုံးပြုလာမဲ့စနစ်များရွေးချယ်နိုင်မဲ့အကြောင်းများပေါ့ကြားလာပါတယ်။ပေါ့ကြားလာတဲ့တဲ့င်းအရ Xperia XZ4 ဟာမျက်နှာပြင် 6.4 inch ရှိပြီးတော့21:9 aspect ratio Gorilla Glass White Matte သုံးလာပါမယ်။ Snapdragon 855 RAM 6GB ထည့်သွင်းပေးလာမှာဖြစ်ပြီးတော့ Storage ကတော့ 128GB ပါဝင်ပါမယ်။ Battery ကတော့ 4400 mAh ဖြစ်ပြီးတော့ Android 9 Pie version ပါဝင်ပါမယ်။အကြောင်းတွေအနေနဲ့ကတော့အနက်ရောင်၊ငွေရောင်၊အပြာရောင်၊ခင်းရောင်တို့ကိုထောက်လုပ်ပါမယ်။ဈေးနှုန်းအနေနဲ့ကတော့မသိရသေးပါဘူးရှင်။နောက်ဆုံးသိဆိုင်မဲ့သတင်းကတော့ Xiaomi Mi 9ကို Mi 8လိုပဲ Explorer Edition နဲ့ထုတ်လုပ်သွားမှာဖြစ်ပြီးတော့ 27 West Fast Charger ပါဝင်လာမယ့်သတင်းပဲဖြစ်ပါရဲ့ရှင်။ Xiaomi ရဲ့ပူရဲတီထောင်သူလင်းမင်က Mi 9ကို Mi 8လိုပဲ Explorer Edition ဖြင့်ထုတ်လုပ်ရောင်းချသွားမှာဖြစ်ကြောင်းအတည်ပြုသွားခဲ့ပါတယ်။ Xiaomi ဟာပြီးခဲ့တဲ့နှစ်တုန်းကကြော်ဘက်မှာအတွင်းကိုဖောက်မြင်ရတဲ့ဒီဇိုင်းသုံးထားတဲ့Mi 8 Explorer Edition အပြင် Mi 8 Pro တို့ကိုပါထုတ်လုပ်ရောင်းချခဲ့ပါတယ်။ Xiaomi ဟာ Mi 8 Explorer Edition ကိုအကြီးအကျယ်ရောင်းချခဲ့ရတာကြောင့်ယခုနှစ်မှာ Mi 9ကိုလည်း Explorer Edition နဲ့ရောင်းချသွားအောင်မှာဖြစ်ပါတယ်။အခြားတစ်ပတ်မှာ Xiaomi ဟာ China Compulsory Certification 3C မှာ 27 West Fast Charging အထိအသွင်းနိုင်တဲ့ charger ကိုထောက်ခံချက်ရယူလာပါတယ်။အဲဒါကြောင့် Xiaomi ဟာ Mi 9မှာ 27 West chargerသုံးလာမယ်လို့ယုံကြည်ရပါတယ်။ဒီနေ့တင်ဆက်ပေးသွားတဲ့သတင်းစီစဉ်ကိုကြည့်ရှုပေးသားတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်နေ့မှာလည်းသတင်းအစ်တွေကိုထပ်မံတင်ဆက်ပေးသွားအောင်မှာမို့ Mobile Guide Page ကို Like လုပ်ဖို့မမေ့နဲ့နော်။